ပရိသတ်ကြီးကျွန်တော်အခုဆက်လက်တင်ဆက်ပေးသွားခြင်းနဲ့မနုပညာတည်င်းလေးကတော့ချစ်ပရိသတ်ကြီးများအထွတ်ပိုးကြောင့်ဝင်နေတဲ့ကလေးများနဲ့မတရားဖြစ်စပေးဆောင်ကလေးတွေကိုပျော်ရွှင်အောင်ဖန်တီးပေးခဲ့တဲ့တောင်းရန်အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်နော်ပရိသတ်ရေမင်းသားချောတောင်းကတော့ယောက်ျားဆန်နဲ့မျက်နှာချော့မော့တဲ့ရုပ်ရည်တို့ကြောင့်မင်းကလေးပရိသတ်တွေရဲ့တသက်လုံးအပြင်ခ
ပြောရှင်ဝင်ရကြပါစေလို့ယနေ့ကြားရောက်သူများအားလုံးကိုဆုတောင်းပေးမယ်ပရိသတ်တွေရဲ့ချစ်ခင်ခြင်းကိုရရှိပိုင်ဆိုင်ထားတာပဲဖြစ်ပါတယ်။တောင်းအားစကားဆိုလို့တော်လန်ရေးစကားတွေကိုသာရိုက်ကူးနေတာဖြစ်ပြီးတော်လန်ရေးရံမုံငွေတွေရှာဖွေပေးနေတာပဲဖြစ်ပါတယ်။ဒီကနေ့ဖြစ်ပေါ်လာစက်သုံးရက်နေ့မှာတော့တောင်းကဘိုးချုပ်ဘူးနေနဲ့ကလေးများနဲ့အမတ်တရားဖြစ်စစ်ပေးဆောင်ကလေးတွေကိုပျော်ရွ
Sore, Bojo Munine, Kalimia Nima, Sumogon, Tombala, eh? Tongado, Nangay, Chinidi Gonzinga, Nissing Kalimia Nidai, Kalidin, but that be Ludani do the low, Kulashimale, Tunine, Alindin the low, Kalidigo, Pioshin, Pandi Binidabe, Japare.